မောရှင်ကုန်မီဒီယာကနေနိုင်ငံတကာသတင်းဖြစ်တဲ့အမေရိကန်ရဲ့ပိတ်ဆို့ရေးမှုများကြောင့်ဆီးရီးယားဒုက္ခသည်များနေရပြန်ရန်အခက်အခဲဖြစ်နေတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဂျော်ဒန်နိုင်ငံအရှေ့ပိုင်းဒေသရှိတောင်မြောက်ချိတ်ဆက်ထားတဲ့တဲကန်နာယာကာလိုင်းရဲ့တောင်ပတ်စွန်းဟာဂျော်ဒန်ဆီးရီးယားနယ်စပ်ခိတ်ဖြစ်ပါတယ်။၎င်းနယ်စပ်ခိတ်မရောက်မီ10ကီလိုမီတာအကွာတွင်ဂျော်ဒန်နိုင်ငံအတွင်းရှိအကြီးဆုံးဆီးရီးယားဒုက္ခသည်စခန်းဇာတာရီသို့သွားနိုင်တဲ့လမ်းကြောင်းတစ်ခုရှိပါတယ်။အသက်34နှစ်အရွယ်ရှိဆီးရီးယားပြည်သူ SOB ကသူမရဲ့သားသမီး၄ယောက်နဲ့အတူအဲ့ဒီနေရာတွင်ဆယ်နှစ်နီးပါးနေထိုင်ခဲ့ပြီးထိုကဲ့သို့ကြာမြင့်စွာနေထိုင်ရမယ်လို့လုံးဝမထင်မှတ်ထားကြောင်းသူမကဆိုပါတယ်ဆီးရီးယားပြည်နယ်စစ်ဖြစ်ပွားပြီးနောက်အမေရိကန်ဆောက်ရဲအနောက်နိုင်ငံများကဆီးရီးယားအစိုးရကိုဖြုတ်ချရန်အတိုက်အခံလက်နက်ကိုင်အဖွဲ့အစည်းကိုထောက်ခံအားပေးခဲ့ရာဆီးရီးယားအခြေအနေမငြိမ်မသက်မှုများဆက်လက်ဖြစ်ပွားစေခဲ့ပြီးများစွာသောဆီးရီးယားပြည်သူများကအဆုံးမရှိသောဆင်းရဲဒုက္ခတွင်တွေသို့ကြောက်ရောက်ခဲ့ပါတယ်။2020ပြည့်နှစ်နှစ်ကုန်ပိုင်းအထိဆီးရီးယားနိုင်ငံသားပေါင်း 73.5 သန်းဟာနေရမှမဖြစ်မနေထွက်ခွာသွားခဲ့ရပြီးအဲ့ဒီအရေးအတွက်မှာစစ်မဖြစ်မီလူဦးရေရဲ့ထဝယ်ကျော်ရှိကြောင်းမပြည့်စုံသေးသောဆင်းရဲပြူဇက်များအရသိရပါတယ်။ဆီးရီးယားဒုက္ခသည်အများအပြားကိုလက်ခံရန်အတွက်ဇာတာရီဒုက္ခသည်စခန်းကို2012ခုနှစ်ဇူလိုင်လတွင်စတင်အသုံးပြုခဲ့ကြောင်းအမိမြေနဲ့10ကီလိုမီတာခန့်သာဝေးကွာတော့လဲဆီးရီးယားပြည်သူအများစုမှာနေရက်တို့ပြန်နိုင်ခြင်းမရှိသေးကြောင်းသိရပါတယ်။ပြီးခဲ့တဲ့ဆယ်နှစ်အတွင်းကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးရုံးနဲ့အခြားနိုင်ငံတကာအဖွဲ့အစည်းများရဲ့အကူအညီများအရဒုက္ခသည်စခန်းရဲ့ယာယီတဲများကိုအသင့်ပြုလုပ်ထားတဲ့ကိုတိန်နာအိမ်များဖြင့်အစားထိုးခဲ့ပြီးဆေးရုံ၊ကျောင်း၊ဘောလုံးကွင်းစားတဲ့အများသူငါဝင်ဆောင်မှုအစားအုံများကိုတည်ဆောက်ခဲ့ကြောင်းနဲ့အများဆုံးဒုက္ခသည်13,000ကိုလက်ခံခဲ့ကြောင်းသိရပါတယ်။ဆီးရီးယားဒုက္ခသည်များရဲ့ပြဿနာများကိုကောင်းမွန်စွာဖြေရှင်းနိုင်ခဲ့ခြင်းမရှိသေးသောကြောင့်ဆယ်နှစ်တာကာလရဲ့ပြောင်းလဲမှုများမှာဝမ်းသာစရာမဟုတ်ကြောင်းကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးယုံပြည်မဆက်ဆံရေးအရာရှိမိုဟာမက်ဒါဟဲကဆိုပါတယ်ဒုက္ခသည်စခန်းစတင်တည်ထောင်စဉ်ကတည်းကဒုက္ခသည်စခန်းကိုရေရှည်ပြောင်းလဲနေရာချထားရေးနေရာအဖြစ်မဟုတ်ပဲအရေးပေါ်အစီအမံအဖြစ်သာလှုပ်ဆောင်ခဲ့ခြင်းဖြစ်ကြောင်း၎င်းကဆိုပါတယ်ဒုက္ခသည်များကပုံမှုကုန်တိတ်ခါရှိစွာနေထိုင်လိုကြပြီး၎င်းတို့ရဲ့သားသမီးများကိုပုံမှုကောင်းမှုသောပညာရေးကိုသင်စားစေလိုပါတယ်။ကျွန်တော်တို့ကဒုက္ခသည်တွေအတွက်ရေရှည်ဖွံ့ဖြိုးစေမဲ့ထွက်လန်းရှာပေးရမှာဖြစ်တယ်လို့၎င်းကဆိုပါတယ်။ကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးရုံးရဲ့စစ်တမ်းကောက်ယူမှုအရာဒုက္ခသည်အများစုဟာဆီးရီးယားသို့ပြန်ရမျှော်လင့်ဆဲဖြစ်ကြောင်းသိရပါတယ်။ဆီးရီးယားနိုင်ငံတွင်လုံခြုံမှုမရှိသေးတော့လဲအမိမြေသို့ပြန်လို့တဲ့ဆန္ဒမှာဆီးရီးယားနိုင်ငံရဲ့စီးပွားရေးအခြေအနေဟာလာမယ့်နှစ်များတွင်ပြန်လည်ကောင်းမွန်လာရန်ခက်ခဲနေသောကြောင့်ဆီးရီးယားဒုက္ခသည်များဟာဒီကနေ့အတိုင်းနေရမပြောင်းနိုင်သေးကြောင်းနဲ့၎င်းတို့ဖြစ်ပေါ်ရခြင်းရဲ့အဓိကအကြောင်းရင်းမှာအမေရိကန်ရဲ့တစ်ဖက်သက်ပိတ်ဆို့အရေးယူမှုဖြစ်ကြောင်းသူတို့ကအမှားမှန်မခွဲဘဲဆီးရီးယားအပေါ်ပိတ်ဆို့အရေးယူမှုပြုလုပ်ခဲ့ပါတယ်။အဲ့ဒီထဲမှာနင်နာမှုအကြီးဆုံးကတော့ဆီးရီးယားတာဝန်ပြည်သူတွေသာဖြစ်တယ်လို့ဂျော်ဒန်သတင်းတောင်များအသင်းမှမီဒီယာနဲ့နိုင်ငံရေးလေလာသုံးသပ်သူ Cyberwatch ကပြောကြားခဲ့တယ်လို့စင်မာကဖော်ပြထားပါတယ်ရှင်။